ကတော်လေးအတွေ့ဖော်ပြမလို့လိုက်လဖာဘာဆိုင်တာဖုံတနာထောက်လျာတော့ဖီတီရလိုက်ဖလုံးကန်နျူပလတ်ဆပ်ဖို့အဖုအဒုံအကောင့်ထိုင်ကန်နျူပလတ်ဆပ်ဖို့အဖုအဒုံခလအော်ဝေတာစတ်ထောင်းလောက်တာလက်အော်ကိုသူလေးဖူသားကိုကနော်မပန်းနေဝေအကောင့်ထိုင်စနေတာလက်ပုံညအကောင်တော့ကိုနေအဝေခူလောက်ဝေတာလက်ခုံပုံနိုင်ယူစုဖုံးစနောက်တယ်လဖာနော်မထိုက်တာမတုံမဖလုံးဝေတာနေဖီလောင်းဆက်တက်တာဝေတာတဲ့ကဲကဲချောင်းဝေလက်ကြောင့်ဖုံမှန်ခွဆလာတဲ့နေကျုံတဲ့လဖာအခုကျုံထောင်ဖလောတာတရားလုံးဝေတောက်ကဲထောင်းတာဂျုံလက်အပိတ်ပိုက်ဖုံပလေးဆတ်တောင်စကလေနောစီလောဆနောဆရာတဲ့အာအကလာစကားစကဲနေစမတိုင်းမှာထဆအော်အလာနောကန်နျူဘလတ်ဆပ်ဖို့အဖို့အတော်ခလဲတောက်ပိုင်လောင်တာလက်မတောက်ထောင်းစပိတ်ပိုက်ပုံညမောအကောင်ဂျုံတဲ့နောစီလောတောင်းနိုင်ထုံးလက်ချိတက်နိုင်ခနာအိုကန်နျူဘလတ်ဆပ်ဖို့အဖို့အတော်ခလဲစီလောင်စုံနိုင်ဝေတာလမ်းမပတ်တော့ဖို့သားလစူဖုံးဆနောင်ဆရာကလားဘန်ဒူဘာထိုင်ဆာစတုတ်ပိုင် The death of commitment for the protection of children from the FFOI conflict ကမောင်ကြီးချောင်းဝေတာမပတ်တော့ဖို့သားမင်းမပါကိုဒီစတောင်ဆရာကလားတော့သူလို့စတောင်ဖလောတာတရားလောင်ဝေယိုဒါလောင်ဝေဆမအဆုံလမမလောင်ထိုင်ဝေမင်းတို့ကြောင့်စပိပိုင်မအောကုန်ဆမလူတဲ့မင်းမထောင်ထော့သူအကောင်အခုကြောင့်တော့တော်အောင်ချောင်းဝေတာစတောင်ဖလော့တာတရားဂျုံလာအဖုံဖလေးစပယူအဂီနော်လောအခုတောင်းတယ်လဖာနောဆိုင်ဖို့အနိုင်လလောင်ဘာအလွတ်တို့စမဘူမဆဲလဖာအနိုင်နေပညာကန်လဖာလက်စမောင်ဒမနာကလာပတောင်ဆာအနိုင်တလဖူသားတဲ့ဒီဆလာတဲ့အကောင်မခွေထောင်းလက်စဖူဆလီမပါအိုတဲ့လဖာအနိုင်ဒီနောဆိုင်ဖို့စမနိုင်မခါဒီစထောင်ဖလော့ထောင်းစကဲကဲထောင်းရှောက်ခါစမဆဲလဖာစကဲကဲထောင်းရှောင်းအခါစကတော်ထတာ Can you please support အဖို့အတော်ခလက်ယူဖုန်ဆူးမန်တိုင်းဝေလေးကျုံအတော်ဩက္ကစာလေးကျုံကော်မတီတဲ့နော်လဖာစကဲကဲထောင်းရှောင်းအခါဆိုင်းရလက်အဖုံဖလေတို့လေးကလောက်မိုက်ခွိုင်းကျုံတဲ့စဖိုက်စမလဖာမော်ထောင်းဒီမမထွေပါဝေမေလောချဝဲအခါဦးနော်လောစနောင်းနော်ဆိုင်ဖို့ဆက်လောင်မဖုံဖလေမော်လက်ကျုံခလက်လောင်းဝောင်းဖဲတဲ့လဖာလက်အဖလောကျောင်းဝောင်းဖဲသေးလဖာပါခါဝေတာစီလောကစားတာဖဲထဘာဆမဘုံမဆာကေနီယိုဘလဆဖို့အဖို့ဒေါန်ခလာအိုကေပါတောပါတာဝေတာစနောက်ဆရာတဲ့လဖာဘာကဘာထိုင်ဝေတာဂျုံဖူးတဲ့ဒီဂျုံဆဖိုင်ဆမတဲ့တန်ဖဲဘာထိုင်နေဝေတာနော်လောပမောအကမဒိုင်ထိုင်လို့တာလက်အဖို့အဒေါန်အောဘေးမဘာထွေတဲ့လဖာနော်ကိုပမောမဆဖီကောက်လို့ရှင်ဒီဆဆောင်ထွေဆဖိုင်ဆမတဲ့လဖာလမမလောင်ထိုင်အသည်ဝေမေတ္တာမမောင်းထိုင်ဒီတာမကုထိုင်တာလက်အသည်မနာခွန်ပါထွန်လောင်ပါအလွတ်ဒူအခါကဲထောင်းပါအခါနေစကဲကဲထောင်းတာနေအကောင်ခနောစီလောပညာကန်လဖာလက်စမတော်မနာကလပတောင်ဆာတောင်းတဲ့လဖာအဆုံကောင်ပါလဝေချုံအေကိုသူလေးအဖယ်ချုံတဲ့လဖာလက်ပမဆုံကောင်ဝေတာလက်တောင်ကန်အကျုံစကဲစဝါတော်မအေမိသူအဆောင်လောင်တာတဲ့ဆမအားထောင်းဘိုင်းပြလောင်တဲ့လက်မိုက်တော်ဩဂိတာတောင်းစဖိုးဆက်လီတဲ့တီနောင်မအေCan you please support အဖို့အတော်ခလဲတောက်ပိုင်းလောင်ထားတာမလုံဆောင်ထွေးမဆယ်ဝေတာကိုမမတာကဲထောင်းအမှုရှော်တယ်လဖာလက်အလောင်းဝောင်းဖွဲနေမဖီလောင်တောက်တရအားထောင်းပြီးဘေးအဖလုံမလုံဆောင်တာမဆယ်အားထောင်းတော့လောဖလကမလဖုံးတိန်မဆယ်ပမမဆမဝေပဖလကမလဩလက်ကိုသူးလေတယ်လဖာနော်ဘေးမဩထောင်းစဖီတီယာလောကလူသားတာဖွဲအကျုံလက်တထိတ်စချာနော်ကိုစောကီစမဖီတတိုင်တနီလမခဲအထောင်းတီစမမတုံးမရှောင်းဒီကြောင့်ကမလို့တဲ့နော်လောလပူသားတဲ့ဒီဆလာတဲ့အကောင်မခွေထောင်းစဖူးဆက်ဒီမပါအိုတဲ့လဖာစမလို့လအဖုံဖလေအလောင်းဝောင်းကန်နျူဖစဖူးအဖုတ်အတုံးခလာဖုံးဆူးမန်တဲ့ဝေဂျုံအတာဩကစာဂျုံကော်မတီတဲ့နော်လဖာဒီထိခေါဘူးကအဖုတ်အတုံးတဲ့လဖာကိုမဆတ်ထိုင်မမတာအထောင်းစတောက်ထောင်းဂျုံလက်ကိုသူ့လေအဖတ်မလို့ပါစဖူးဆက်ဒီတဲ့နော်ဦးလောအသေးဝဲ့နော်မပါဝေတာစတောက်ထောင်းထိုင်ကျုံလက်ပါဒူပါထိုင်ထားတဲ့စတောက်ထောင်းကျုံလက်စပိတ်ပိုက်ကြီးတဲ့နေကတော်ထားလက်မပါအောဆတ်တဲ့ဘေးတို့ထိဆိုင်ခိတဲ့ဒီခိုင်တိုင်အကြီးတဲ့နော်လောဆလဆမလူကန်နျူဘလဆပ်ဖို့အဖွက်အတော်ခလက်မမဆတ်တာအောထောင်းဆမလူလက်ကဲကဲထောင်းရှာကစောင်းတိုင်ထားပါစပနောင်ပူသားဒီတာဖယ်ဖိကန်ဖိပြမဆတ်စတိစပန်းတဲ့လဖာ
မစ္စအေကဲကဲထောင်းစပိုက်ပါခာမယူခောပုသာမနီဒူထိချအောင်တော်လောစမနိုင်မခာဒီစထောင်းဖလောထောင်းသတမိတမောင်ဒီစထောင်းဖလောထောင်းလဇဘူအဖုတ်တော်ခလဲဒါအောထောင်းဝေဖတာလက်စမနိုင်မခာဂျုံဂျုံဖုဒီဆလာတဲ့လဖာစပတုပါထောတဲ့လဖာနော်လောစအကန်ဂျုံတဲ့လဖာနော်မဖုံးဆောင်ကနီအလမကတော်ထောင်းစထောင်းဖလောလဘာဆိုင်တာထိတ်ခေါ်ကုကအဖို့အတုံးတဲ့မေတို့ UN Office for the Coordination of Humanitarian Affairs OCHA Human Rights Watch SRW Global Coalition to Protect Education from Attack GCPEA ဒေ UN Children's Fund UNICEF နဲ့နော်လောဆလော်တီယာပီကာ Can you also for အဖို့အတုံးကလည်းမဆုံးကနေပဲစထောင်ဖလို့တဲ့လားဗာနော်မထောင်ဖလို့လောကဝေးလက်ထိတ်ခေါ်ဥကကလားမမစသတိစဘာပညာနကတူလေးဖန်နော်လေးမမလောင်ထိတ်စာနေဝေဘုသားလောစနောင်ဆရာကလအကောင်စတိစဘာပညာနိဒတဲ့နော်လောအထာကန်နူပလဆဖို့အဖုအဒုံကလမာကင်ဆာဖီလောင်အသာတာအောထောင်းဆမလူအလောင်ပေါင်းလမဖုံပလေးပိတ်ပိုင်လောက်ကလအကောင်နကတူလေးအတွေ့အော်ဂျုံဖူတဲ့ဘိမနီစတိစဘာပညာလက်အလျာတိုင်းတော့ပိုင်နော်အိုစီလောပဝေရာကိုလောင်ပဲအတော်လက်အညာဝဖတ်ဗဒိုက်ဒီထိတ်ခေါကုကောကုလွယ်တဲ့လမမဆဆထဖလောတောင်တီယာဒီဆဒဆရာအကလောအလကောသူလေးဖတ်ဖူဖာကိုကစတိပါပုံညာစနိတာအကောင်တော့အိုလော